Hello မင်္ဂလာခင်ဗျကျွန်တော်ဒီနေ့ပြပြသွားမှာတော့ page quality အဝါဖြစ်တဲ့အစားအစင်းအောင်ဖြစ်အောင်ဘယ်လိုပြပြင်သွားရမလဲဘယ်လို setup လုပ်သွားရမလဲဆိုမှဒီနေ့ဒီပြအားလုံး step by step လို့ကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်ဒီ page က entertainment video တင်နေဖြစ်တဲ့ဒီ page မှာကိုယ်ပိုင် video မဟုတ်ဘဲနဲ့အခြား page မှာတင်ထား video အခြား WhatsApp မှာတင်ထား video download ဆွဲမှာ edit လုပ်ပြီးတင်လိုက်ခါမှာသူရဲ့ page မှာ edit ပိုင်းဆိုင်တဲ့ပတ်သက်ပြီးလိုအပ်ချက်ရှိတဲ့အတွက်သူရဲ့ page မှာ copyright 3ချိန်ထိတော့ကြတယ်ဖြစ်တယ်ဒီလိုမျိုး copyright 3ချိန်ထိတော့ခဲ့ပြီဆိုလို့ရှိရင်တော့ဒီ page မှာ content အသစ်တွေ video အသစ်တွေဘယ်လောက်ပဲတက်တယ်လူအများစီကိုမရောက်ပဲနဲ့ဒီ page မှာရှိတဲ့ follower အနေနဲ့ပါစီကိုရောက်တော့တယ် reach engagement ကျတော့ဖြစ်ပါတယ်ဒီပုံစံအတိုင်းဖြစ်သွားခဲ့ဆိုဘယ်လို setup လုပ်ရမလဲဆိုတော့ဒီ video မှာအားလုံးအသေးစိတ်လို့ကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်တကယ်လို့ကိုယ်ပိုင် video လုပ်ဖို့မနိုင်ပဲနဲ့အခြား page က video အခြား WhatsApp က video download ဆွဲပြီးတင်မှာဆိုရင်တော့အဲ့ဒီ video ဘယ်လို edit လုပ်ပြီးသွားရမလဲဆိုကျွန်တော်ရဲ့ page ကျွန်တော် channel video အသေးစိတ်လို့ကျွန်တော်တင်ထားပြီးတော့ဆိုရှင်အဲ့ဒါတစ်ချက်တော့ကြည့်မှာ edit လုပ်ပြီးတင်လိုက်ရမယ် video နဲ့ပတ်သက်ပြီး edit ပိုင်းဆိုင်တော့ဆိုအများကြီးရှိရပါတော့သူကဒီ attack ပိုင်းဆိုင်မှာရှိရရုပ်ပိုင်းဆိုင်မှာရှိရ frame ပိုင်းဆိုင်မှာရှိရတယ်အားလုံးကိုတိကျလေး edit လုပ်ပြီးတင်လိုက်ရတာ 100% copy လုပ်နေတယ်ဒါပေမဲ့ဒီ page owner လည်းကျွန်တော်အားလုံးအသေးစိတ်ပြပြရရှင်မှာဒီ page owner လည်းအားလုံးနားလေသဘောပေါက်မှာသူရဲ့ page မှာအခုဆိုလို့ရှိရင်အားလုံးဟာ copyright looking ပါအားလုံးကျွန်တော်တစ်ချက်ကြည့်ရဆိုရင်သူတင်ထား video အားလုံး copyright looking နဲ့ဒါပေမဲ့ဒီ video အားလုံးကအခြား page မှာတင်ထား video download ဆွဲပြီးမှကျွန်တော်ပြောတဲ့အတိုင်း edit လုပ်တင်တဲ့အတွက်ကျွန်တော်သူရဲ့ page မှာအားလုံး right ဖြစ်တဲ့အတွက်ကျွန်တော်ဒီဥစ္စာကျွန်တော်တို့ page quality အဝယ်အောင်အစင်းအောင်ဖြစ်အောင်ဒီ reach ကျနေတာကလည်းပြန်ပြီးတက်အောင်ဘယ်လို affiliate တင်ရမလဲဘယ်လို request တွေပြီးသွားရမလဲဆိုတော့ဒီ process မှာအားလုံးကျွန်တော်ပြပြပေးမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော် affiliate တင်ဖို့အတွက် link တစ်ခုကျွန်တော်တွားရေးလိုက်ပါမယ်ကျွန်တော်ရှိမှဒီမှာဆိုရင် link အစင်သိရှိရမှာဒါကြောင့်ကျွန်တော်ဒီ Facebook team နဲ့ like ချက်ထားနေကြအောင်သူတို့ကကျွန်တော်ဒီ link special ချပေးထားတဲ့အတွက်ကျွန်တော်ဒီ link ကတစ်ဆင့်ကျွန်တော် affiliate တွားပြီးတင်ရပါမယ်အဲ့အတွက်ကျွန်တော် tab အသစ်ကိုဖွင့်လိုက်မယ် okay ဒီပုံစံအတိုင်းဖြစ်လာခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာ page URL link ကိုကျွန်တော်တစ်ချက်ထည့်ရပါမယ်အဲ့အတွက်ကျွန်တော်သူရဲ့ page URL link copy မယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာချပြီဆိုလို့ရှိရင်ကျွန်တော်ဒီအောက်မှာဒီကျွန်တော်ဒီ affiliate တင်မဲ့စာသားကျွန်တော်တေချာလေးရေးပြီးသွားရပါမယ်အဲ့စာသားကိုဘယ်လိုရေးပြီးသွားရမလဲဆိုတော့ကျွန်တော်အားလုံးတစ်ချက်ကျွန်တော်ပြပေးမှာဖြစ်ပါတယ်ဒီ page quality owner ဖြစ်တဲ့ဥစ္စာနဲ့ပတ်သက်ပြီးပေါ့နော်ကျွန်တော် address ရင်ကျွန်တော်ဒီမှာဆိုရင်ရေးပြီးထားတာအားလုံးအစစ်အရှိကျွန်တော်ဒီစာသားလေးကျွန်တော်ရေးပြီးထည့်သွားမယ်အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင် page ရဲ့ URL link ကိုကျွန်တော်တစ်ချက်ထည့်သွားရပါမယ်ကျွန်တော်ဒီဥစ္စာနည်းနည်းဆွဲဆန်းပြလိုက်ပါမယ်ဆွဲဆန်းပြပြီဆိုကျွန်တော်ဒီမှာ page ရဲ့ URL link ရှိရပါကျွန်တော်ဒီနေရာမှာ page ရဲ့ URL link ကိုတစ်ချက်ထည့်လိုက်မယ်Okay ကျွန်တော်ဒီမှာ page ရဲ့ URL အားလုံးထည့်လို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်တော့ကျွန်တော်ဒီဥစ္စာလေးကျွန်တော်တစ်ချက်နည်းနည်းချရမှာနော် Okay ကျွန်တော်ဒီအားလုံးလုပ်လို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်တော့ဒီအောက်နားလေးမှာကျွန်တော်ရဲ့နာမည်ကျွန်တော်တစ်ချက်ရေးပြီးသွားရပါမယ်ကျွန်တော်ဒီပါဆိုရင် Myanmar Sensor ဆိုတော့ကျွန်တော်ရဲ့ဒီ Facebook account နာမည်ဖြစ်တာပေါ့နော်အဲ့တော့ကျွန်တော် affiliate payment admin နာမည်ကျွန်တော်တစ်ချက်ရေးထည့်မယ်ပြီးရင်ကျွန်တော်ဒီဥစ္စာအားလုံး copy ကူးပြီးမှကျွန်တော်ဒီနေရာ page လုပ်ပြီးသွားရပါမယ်ကျွန်တော်ဒီစာသားကျွန်တော်တစ်ခုတစ်ခုနည်းနည်းကွဲပြားပါတကယ်ကျွန်တော် page quality အနေနဲ့ပြင်ကျွန်တော်တမျိုးတော့သွားတယ် page ကိုတေချာလေးစစ်ဆေးပြီးတော့ကျွန်တော်ဒီနေရာတစ်ခုကျွန်တော်ပြောချင်တာကျွန်တော် page မှာဒီ copy content နဲ့ပတ်သက်ပြီးအားလုံးဖြတ်ပြီးမှအဲ့ဒါမှ request ပြီးတော့ပြီးတင်လို့ရတယ်ကျွန်တော်ဒီ copy video ဘာညာ share အဲ့ဥစ္စာအားလုံးဖြတ်မှာပေါ့နော်ကျွန်တော်ပြောတဲ့အတိုင်းတေချာလေး edit လုပ်ပြီးတင်တော့တဲ့ copyright looking နဲ့ဆိုရင်အဲ့လိုမျိုးတင်တော့မှ၄၅6ဖို့ပြည့်ပြီဆိုမှအဲ့ဒါမှကျွန်တော် request ပြီးတော့ပြီးတင်လို့ရတယ်တချို့ကျွန်တော် share နားမလဲပဲနဲ့သူတို့ page မှာရှိတဲ့ video မှာအားလုံးဖြတ်ပြီးမှ request review topic တင်တယ်အဲ့လိုတင်လို့မရပါဘူးကျွန်တော် request review topic တင်ရဆိုရင် Facebook team နဲ့ဒီ page ကိုပြန် check out လုပ်တယ်တကယ်လို့ဒီ page မှာ content အားလုံးဖြစ်ထားတယ် video အားလုံးဖြစ်ထားတယ်ဆိုရင်တော့သူတို့ဘက်ကလာကြည့်ဘာမှမရှိတဲ့အတွက်ကြောင့်မရပါဘူးအဲ့အတွက်ကျွန်တော်ဒီ content တွေလင်းကားဆက်ဖို့လို့တင်ထားပြီးပြီဆိုမှအဲ့မှာ request review topic တင်လို့ရတယ်ဒီ page မှာလည်း content တင်တဲ့ဥစားဆက်ဖို့15ဖို့ကြော်ပြီးဖြစ်တဲ့အတွက်ကျွန်တော် request review တင်ဖို့အစင်းလေးဖြစ်လို့ကျွန်တော်ဒီမှာ request review ကျွန်တော်တင်သွားပြီးဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ screenshot တစ်ခုထည့်ပါမယ်အဲ့ဒီ screenshot ကျတော့ကျွန်တော်ဒီခုနကတော့ page quality အဝါဖြစ်တော့ဆိုကျွန်တော် screenshot ဆွဲရပါမယ် Okay ကျွန်တော်ဒီ screenshot ဆွဲလို့ပြီးတော့ခဲ့ပြီဆိုရင်အခုနဲ့တစ်ချက်ပြန်လာပြီမှကျွန်တော်ဒီမှာဆိုတစ်ချက်နေပြီမှ screenshot လေးကျွန်တော်တစ်ချက်ထည့်သွားလိုက်ပါမယ်အခုနဲ့ကျွန်တော်ဆွဲလိုက်တဲ့ဥစ္စာဒီမှာပေါ့နော် page လေးတောင်းမယ် Okay ဒီပုံစံအတိုင်းအားလုံး complete setup လုပ်လို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်လေးရ sun store ဆိုပို့လို့ရှိတာ Facebook team review တာ 100% ရတော့ခဲ့ဒီမှာ from submit successfully ပြီးတော့ခဲ့ Okay ကျွန်တော်ဒီ step တစ်ခုတော့ပြီးတော့ခဲ့ပြီဆိုလို့ရှိရင်နောက်ထပ် step တစ်ခုကျွန်တော်တင်ရပါမယ်အဲ့ဒီ step ကျတော့ကျွန်တော်ဒီ page မှာ copyright ထိတဲ့အတွက်ကျွန်တော်ဒီ copyright နဲ့ပတ်သက်ပြီးကျွန်တော်တစ်ချက် request review တော့ပြီးတင်ရပါမယ်အဲ့တော့ကျွန်တော် link အစင်းလေးရှိတဲ့ကျွန်တော်အဲ့ link ကိုကျွန်တော်တစ်ချက် copy ပြီးသွားလိုက်ပါမယ်ကျွန်တော်ဒီမှာဆိုရင်ဒီ copyright affiliate ဆိုရှိတဲ့ဒီ link ကိုကျွန်တော်တစ်ချက် copy လိုက်ပါမယ်
ပြီးရင်ကျွန်တော်ဒီ tab အသစ် plus နေမယ်တစ်ချက်ဖွင့်လာမယ်ဒီဥစ္စာကြတော့ကျွန်တော်ဒီတချို့ phone user တွေကျတော့ဘယ်လိုလုပ်ရင်ကောင်းမလဲဆိုတော့ဒီ phone user လည်းဒီ Chrome browser တစ်ခုကလည်းဒီ desktop site ပြောင်းမှာဒီအတိုင်းလုပ်သွားရတယ်ပေါ့နော် okay ကျွန်တော် case မှာဒီပုံစံအတိုင်းဖွင့်လိုက်ခဲ့ပြီဆိုကျွန်တော်ဒီ from zone နေရာတော့တစ်ချက်နေသွားလိုက်ပါမယ်okay တော့တစ်ချက်ကြည့်မယ်ဆိုရင် corporate affiliate form ကိုရှိရပြီးလို့ရှိရင်အောက်ကဒီမှာစ instance ဆိုတစ်ချက်နေပြီကျွန်တော်ဒီမှာဆိုရင် patient နာမည်ကျွန်တော်တစ်ချက်ထည့်သွားရပါမယ်အတွက်ဒီရဲ့ page ကိုတစ်ချက်လာမှာဒီနာမည်ကျွန်တော်တစ်ချက် copy ကူးပြီးသွားမယ်ဒီနေရာမှာဆိုလို့ရှိရင်ကျွန်တော်ဒီ page မှာပါတဲ့အတိုင်းစာလုံးအသေးအကြီးနာမည်ကျွန်တော်ပြချာလေးရေးပြီးထည့်သွားရပါမယ်ကျွန်တော်တော့ copy ကူးပြီးထည့်တာပို့ပြီး right ဖြစ်တယ်ပြီးလို့ရှိရင်ကျွန်တော် fake email တစ်ခုထည့်မှာကျွန်တော်ဒီလက်ရှိသုံးတဲ့ email ပေါ့နော်အဲ့တော့ကျွန်တော်ဒီမှာလက်ရှိသုံးနေတဲ့ email က okay ကျွန်တော်ဒီဥစ္စာသုံးနေတယ်ပြီးလို့ရှိရင်ကျွန်တော်နည်းနည်းအောက်ဆင်လာမှာဒီဥစ္စာတစ်ချက်နေမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင်ကျွန်တော် page ရဲ့ URL ကိုကျွန်တော်တစ်ချက်ချပါမယ်ဒီဥစ္စာနည်းနည်းတော့ရှုပ်တဲ့အတိုင်းပဲဒီဗီဒီယိုတစ်ဖြည်းဖြည်းကြည့်ပြီးတော့အားလုံးနားလေသဘောပေါက်မှာပေါ့နော်အားလုံးနားလေသဘောပေါက်အဲ့မှာ request ပြီးတော့ပြီးတင်လိုက်ရတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဒီ affiliate မှာစာတော့ပြန်ရေးပြီးထည့်တော့အဲ့ဒီ affiliate မှာစာတာကျွန်တော်ဒီနောက်တစ်ခုရေးပြီးတော့အခုနောက်တော့ကျွန်တော်ဒီတင်လိုက်ဥစ္စာဒီဥစ္စာဖြစ်တယ်အခုတစ်ခေါက်တင်မှာဥစ္စာဒီဥစ္စာဖြစ်မှာပေါ့ဒီနေရာမှာကျွန်တော်တစ်ချက်ဒီ link လေး edit လုပ်ပြီးတော့ရပါမယ်အဲ့တော့ကျွန်တော် link ကိုတစ်ချက် copy ကူးလိုက်ပါမယ် okay ကျွန်တော် link copy ကူးလို့ပြီးတော့ခဲ့ပြီဆိုကျွန်တော်ဒီနေရာမှာတစ်ချက်ပြန် link edit လုပ်ပြီးထည့်မယ်ဒါကြောင့်ဒီအခြားတရားဥစ္စာကျွန်တော်လောက်ထားပြီးတဲ့ဥစ္စာဖြစ်တော့ပါတော့ okay ကျွန်တော် link အားလုံး edit လုပ်ပြီးထည့်လို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်တော့ဒီဥစ္စာလေးကျွန်တော်တစ်ချက် copy ကူးပြီးတော့ပါမယ်ဒါကြောင့်ကျွန်တော်ဒီ Facebook ကျွန်တော် explain လုပ်ပြီးတော့တာပေါ့နော်ကျွန်တော်ဒီပထမတော့ end original content တင်ပြီးတဲ့အတရားမှာကျွန်တော် page ပဲပေါ်တော့ဖြစ်တော့ခဲ့တယ်ဆိုတော့ဖြစ်တယ်ပြီးလို့ရှိရင်ဒီ duplicate content copy content ပတ်သက်အားလုံးဖြစ်ပြီးတော့ခဲ့ပြီးမှကျွန်တော်ဒီ own video own content လောက်ကျွန်တော်အားလုံးတင်ပြီးတော့ခဲ့ပြီဆိုတော့အကြောင်းလည်းပတ်သက်ပြီးပေါ့နော်ကျွန်တော်ဒီ Facebook team ကလည်းကျွန်တော်ဒီ Facebook နဲ့ automatic တော့ခွင့်လွှတ်ထားအောင်ဆိုရှင်ကျွန်တော်ဒီသူများရဲ့ video ကျွန်တော် download ဆက်မယ်သူများတက်ပေါ် download ဆက်ကျွန်တော်ကိုယ်တိုင်တေချာလေးအတက်ပိုင်းဆက်ရုပ်ပိုင်းဆက် frame ပိုင်းဆက်အားလုံး edit လုပ်ပြီးတင်တော့ 100% copy လုပ်ခင်ပါတယ်သူတို့ဖက်ကလည်းအားလုံးခွင့်ပြုချက်ရှိရပါတော့ okay ကျွန်တော် else အတိုင်းအားလုံးလုပ်ပြီးတော့ခဲ့ပြီဆိုဒီမှာအားလုံး post လုပ်ပြီးလို့ရှိရင်ကျွန်တော်ခုန screenshot တစ်ချက်ပြန်ထည့်လိုက်ပါမယ်okay ဒီလိုထည့်လို့ပြီးတော့ခဲ့ပြီဆိုကျွန်တော်ဒီနေရာတစ်ချက်နေပြီးကျွန်တော်ဒီမှာမျိုးမင်းဆန်ဆိုတော့ကျွန်တော်တစ်ချက်ရေးပြီးထည့်ပြောမစင်ကျွန်တော်ဒီဥစ္စာက sign to ကနေဖြစ်တာပေါ့အဲ့တော့ကျွန်တော်ဒီဥစ္စာပေါ့မယ်ပြီးတော့ကျွန်တော် page name ရေးထည့်လိုက်ရတယ်ပြီးရှိကျွန်တော်ဒီ admin နာမည်ရေးထည့်လိုက်ရတယ် admin နာမည်ရေးထည့်ပုံပြီး right ဖြစ်တယ်ကျွန်တော် admin နာမည်အတိုင်းရေးထည့်မှကျွန်တော်ဒီက sensor ပို့လိုက်ပါမယ်ဒီပုံစံအတိုင်းပဲ page ပေါ်မနေဘူးကျွန်တော်အားလုံး page ကိုဒီအဝိုင်းအောင်အစင်းလို့ဖြစ်တယ်တချို့က page ကိုဒီအနီအောင်ရဲ့သူတို့က cooperative အနီအောင်ဖြစ်တော့ဖြစ်ဥစ္စာကျွန်တော်အမျိုးမျိုးလုပ်ခဲ့တယ်တချို့က has been removed ဥစ္စာလည်းနေရက်3ရက်အတွင်းကျွန်တော်အားလုံး publish လုပ်ခဲ့ပြီးအဲ့တော့ကျွန်တော်ဒီ live group အနေနဲ့ကျွန်တော် page ကျွန်တော် channel မှာ screenshot လေးနဲ့တွဲပြီးတင်ထားပြီးဥစ္စာရှိရပါတော့တချို့ကျတော့မယုံပါဆိုလို့ဆိုပြီးကျွန်တော်တို့ရဲ့ဒီ page owner နာမည်တွေ page နာမည်အားလုံးတွဲရလုပ်ပြီးတင်ထားပြီးပါ okay ကျွန်တော် this step ပြီးတော့ခဲ့ပြီဆိုတော့နောက်ဆုံး step တစ်ခုရှိအဲ့ step ပြန်ကျွန်တော် request တက်ပြီးတင်လို့ပြီးနေပြီးတော့ခဲ့ပြီအဲ့တော့ကျွန်တော်အဲ့ link ကိုကျွန်တော်ဒါရိုက်တော့ပြမယ် okay ကျွန်တော် tab ဖွင့်လိုက်ဒီနေရာရောက်လာပြီဒီနေရာရောက်လာပြီဆိုရင်ကျွန်တော်ဒီ website တစ်ချက်နေမှာကျွန်တော်ဒီမှာဆိုလို့ရှိရင်ဒီ page နဲ့ဖြစ်တဲ့အတွက်ကျွန်တော် page ကိုကျွန်တော်တစ်ချက်ရွေးပြီးသွားရပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာအခုနစာသားကျွန်တော်တစ်ချက် copy ကူးပြီးထည့်ပါမယ်ဒီစာသားလေးပေါ့နော်ပြီးကြတော့တစ်ချက် page လုပ်ပြီးထည့်မယ်နောက်တစ်ခုကျကျွန်တော်ဒီ screenshot ထည့်မယ် page ကိုအဝယ်ဖြစ်တော့စာ okay ကျွန်တော်ဒီလိုအားလုံးထည့်လို့ပြီးတော့ keep ဆိုကျွန်တော်ပြန် submit ဆိုတော့ပို့လို့ရှိရင် Facebook team review 100% ရတော့ခဲ့ပါပြီအဲ့လိုပို့လို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီနည်းနည်းစောင့်ပြရမယ်ဒီတစ်ပတ်အတွင်းမှာသူတို့ပြန်လာ response လာမယ်အဲ့ဒီစတကယ်ကျွန်တော် noti မရောက်လာခဲ့ဘူးဆိုရင်ကျွန်တော်ဒီ Facebook support box မှာတွားပြီး check လုပ်ရမယ်ဒါမှမဟုတ် Gmail မှာတွားပြီး check လုပ်ရမယ်အဲ့လိုမှမလာခဲ့သေးဘူးကျွန်တော်နည်းနည်းကြာအခုချိန်မှာ Facebook ကကဲရောကတော့တချို့ဆိုနည်းနည်းတချို့ case တွေမှာနည်းနည်းကြာတဲ့ဥစ္စာရှိရတယ်အဲ့လိုမျိုးကြာတယ်ဆိုရင်ကျွန်တော်ဒီနည်းနည်းအောက်ဆင်းမယ်ကျွန်တော်ဒီမှာဆိုရင် visit hand center ကျွန်တော်တစ်ချက်နေတော့ကျွန်တော်ဒီ Facebook team နဲ့ live chat ထန်တော့ရတယ်ကျွန်တော်တို့ဘယ်နေရာဘယ် link ကို affiliate လို့ပြီးတော့ဖြစ်ပါတယ်ကျွန်တော် page မှာလည်း and original content နဲ့ပတ်သက်ဖြတ်ပြီးမှအားလုံးကျွန်တော်တို့ကိုယ်ပိုင် content ပဲတင်ထားတယ်ဆိုတော့ပတ်သက်ပြီးပြောမစင်တော့ဒီစာလေးကျွန်တော်တစ်ချက် copy ကူးပြီးထည့်သွားမယ်ဒီမှာ URL link တစ်ခါလေးပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီ screenshot လေးပဲတစ်ခါတွဲရက်ထည့်ပြီးသွားမယ်ဆိုရင် Facebook team နဲ့ချက်ချင်း review လုပ်ပြီးမှသူတို့ကလည်းဒီ24နဲ့ hour 48နဲ့ဒါမှအကြဆုံးတစ်ပတ်အတွင်းသူတို့ပြန်ပြန်မှာဒီ review လုပ်ပြီးချက်ခေါက်လုပ်ပြီးပြန်ဆင်းအောင်လုပ်ပြီးတော့တကယ်လို့ကျွန်တော်တို့ဒီလိုမျိုး review လုပ်လို့ပြီးတော့ခဲ့လို့ page မှာဆက်လက်ပြီးအမားလုပ်နေမယ်ဆက်လက်ပြီးကျွန်တော်ဒီ copy video တင်မယ် edit မလုပ်ပဲတင်မယ်ဘာညာဆိုလို့ရှိရင်ကျွန်တော် page ဆက်လက်ပြီးစိုးတော့နိုင်တယ်ဒီမှာကျွန်တော်ဒီ affiliate request review လုပ်လို့ပြီးတော့ခဲ့ပြီးတော့လုံးဝစနစ်တကျမှတ်ကြအောင် post ပဲတင်ပြီးတော့သူရဲ့ guideline ကိုတရားလေးလိုက်နိုင်ပြီးသွားပါလို့ကျွန်တော်ပြောရှင်းပါ okay အားလုံးနားလည်သဘောပေါက်မှနေမှာတကယ်လို့လူချင်းမင်းတို့ရဲ့ page မှာဖြစ်စေ ad account မှာဖြစ်စေအကြောင်းအမျိုးကြောင့်
ပြဿနာကြုံတွေ့လာဖြစ်ဖြစ်ကျွန်တော်ဒီပေါ် Viber နဲ့မစင်ကျွန်တော် contact လုပ်မြင်မြင်ဖို့နေပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်